Academy ပေးပွဲနဲ့ပတ်သက်ပြီးတော့ဒီဂျပန်လိုဝေါ်အားလေးတွေကျွန်တော်တို့လေ့လာကြည့်အောင်ပထမတစ်လုံးကတော့ Sakuhin Cho ဆိုရင်အကောင်းဆုံးဇာတ်ကားစုပေါ့နော် Sakuhin Cho အကောင်းဆုံးဇာတ်ကားစုKanto Kusho အကောင်းဆုံးဒါရိုက်တာစု Kanto Kusho အကောင်းဆုံးဒါရိုက်တာစုပေါ့နော်နောက်တစ်ခုက Shu and Dan Yusho ကအမျိုးသားအကောင်းဆုံးအမျိုးသားဇာတ်ဆောင်စု Shu and Dan Yusho အမျိုးသမီးဇာတ်ဆောင်စုပေါ့နော်အကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုကြတော့ Shu Enjoy You ပေါ့နော်နောက်တစ်ခုကအကောင်းဆုံးဇာတ်ပို့စုကကြတော့ Jo and Dan Yusho နော်နောက်တစ်ခုအမျိုးသမီးဇာတ်ပို့စု Jo Enjoy You အမျိုးသမီးဇာတ်ပို့စုပေါ့နော်နောက်တစ်ခုကတော့ဇညွန့်စုပေါ့အကောင်းဆုံးဇညွန့်စုက Kyakuhoncho ကအကောင်းဆုံးဇညွန့်စုနောက်တစ်ခုကအကောင်းဆုံးရုပ်ရှင်ဓာတ်ပုံစုပေါ့နော်အဲ့တော့ Satsu Eisho လို့ခေါ်တယ်နံပါတ်8 Satsu Eisho နံပါတ်9 Ongakusho အကောင်းဆုံးတေဂီတာစု Ongakusho အကောင်းဆုံးတေဂီတာစုเนาะနောက်ကရှင်ဂျင်ချောအကောင်းဆုံးမျက်နှာတရုပ်ဆောင်စုဒီကတော့ကျွန်တော်မြန်မာပြည်မှာတိတ်မရှိဘူးပေါ့เนาะဒါရှင်ဂျင်ချောဆိုပြီးတော့အခုမှမျက်နှာတမင်းသားဒီကယ်ဒမီရတယ်ဆိုရင်ဒီလိုမျိုးတွေတုံးတယ်တွေ့ရပေါ့เนาะအဲ့တော့နောက်တစ်ခုကစုချီမင်းပွဲအခမ်းအနားကိုကြတော့ဂျူချောချီကီလို့ခေါ်တယ်စုမြင့်ပွဲအခမ်းအနားစုရှိမြင့်ပွဲအခမ်းအနားပေါ့เนาะနံပါတ်7ပေါ့နော်နောက်တစ်ခုနံပါတ်7ကစုလျာတာခိုးဟိုဆိုစုလျာထားခြင်းပေါ့နော်ခိုးဟိုနောက်တစ်ခုကအခမ်းအနားမှုကို MC ကြတော့ရှီကိုင်းလို့ခေါ်တယ်ရှီကိုင်းကအခမ်းအနားမှုနောက်တစ်ခုကခိုင်းကြော်ပွဲကျင်းပရနေရပေါ့နော်ခိုင်းကြော်ပွဲကျင်းပရနေရနောက်ဘူတိုင်ရဲ့စင်မြင့်ဘူတိုင်စင်မြင့်အီချောဝက်စုံနံပါတ်16အီချောဝက်စုံပေါ့နော်နောက်တစ်ခုစက်ခွန်ကခန်းဒိုစိတ်လှုပ်ရှားကြည်နူးမှုခန်းဒိုစိတ်လှုပ်ရှားခန်းဒိုနော်နောက်တစ်ခုကဟာကုရှောနံပါတ်18လက်ခုပ်တီဟာကုရှုနော်ဟာကုရှောမှုဟာကုရှုကလက်ခုပ်တီရှင်နောက်ဟိုးဆိုထုံးလင်းပြတာရှင်ဟိုးဆိုထုံးလင်းပြတာရှင်နောက်ရိုင်းကြောချတက်ရောက်သူများပေါ့နော်ရိုင်းကြောချဆိုတော့ဒီနေ့ကအလုံး20ပေါ့နော် Academy ပေးပွဲနဲ့ပတ်သက်တဲ့ဒီဇက်ဆောင်စုတွေနဲ့ပတ်သက်ပြီးတော့ဒါအလုံး20ပြပြပေးတာဖြစ်ပါတယ်နောက်ထပ်လက်ကြည့်လို့ဗီဒီယိုလေးတွေကြည့်ချင်တယ်ဆိုရင်အကောင့်လေးကို follow လုပ်ထားလို့ရပါတယ်ကျေးဇူးတင်ပါတယ်